မန္တလေးမြင်းချံခရိုင်မလိုင်မြို့နယ်တွေကစေယုစုအတိုင်းချထားတဲ့နေရာတွေကိုဂျမနီကဒရုန်းနဲ့ပုံကျဲတိုက်ခိုက်ရမှာစေယုစုအသေးပျောက်ရှိတယ်လို့ရူဂျီပီဝဲတဖတ်ဖို့မြင်းချံခရိုင်အမှတ်4တရင်တောင်ရှိသူက MFP ကိုပြောပါတယ်ဇွန်9ရက်နေ့လည်းတနားခန့်ကမလိုင်မြို့နယ်တရက်ကောင်းပင်ကျွော်မှာအထိုင်းချတဆွေထားတဲ့စေယုစုကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ပြီးအဲ့ဒီညနေပိုင်းမှာပဲနောက်ထပ်တိုက်ခိုက်မှုအဖြစ်နထိုးကြီးမလိုင်လမ်းမစူရကုံးရွာတောင်ဘက်ကစစ်စစ်ကိတ်ကိုတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ပထမကြိမ်ပုံကျဲတိုက်ခိုက်မှုမှာစေယုစုထမင်းစားဆောင်ကိုတရက်ထိမှန်ခဲ့တဲ့အတွက်စေယုစု9ယောက်တည်ပြီးကိတ်ကိုတိုက်ခိုက်မှုမှာတော့စေယုစု3ယောက်တည်တယ်လို့အတွင်သတင်းရရှိကြောင်းဖော်ပြပါတယ်ခုလိုစစ်စစ်ကိတ်ကိုတိုက်ခိုက်ခဲ့ရတာကစေယုစုကဒေသခံတွေအပေါ်ငွေညစ်တိုင်နဲ့ရန်ကားတောင်းချနေလို့တိုက်ခိုက်ရတာလို့ရိုဂျီပီဝဲတဖန်ဖို့မြင်ရခဲ့အမှတ်လေးတောင်းရှိသူက MFP ကိုပြောပါတယ်။မလိုင်နယ်ထဲမှာပေါ့နော်အဲ့ဒီဒီကျွန်တော်တို့ခုသွားချရတဲ့အကောင်းမင်းရဲ့အခုကျွန်တော်တို့ဂိတ်လောက်တယ်ပေါ့နော်ဒီတက်ငယ်ချင်းဆိုရင်မလိုင်နယ်ပဲပေါ့နော်။မလိုင်နယ်တွေကဒီတက်ငယ်ချင်းရဲ့အဲ့ဒီရန်အိစခါတွေကရောရောပုံမှန်မတရားဒီပေါ့နော်ဒီဖန်စီရိုင်းနှက်တာတွေပြီးလို့ရှိရင်ရွာပေါ်မှာပူကြတယ်ပေါ့။ပူကြတာတွေပြီးလို့ရှိရင်အဲ့ရွာရဲ့ပေါ့နော်ဒီကျွန်တော်တို့အုတ်ခုတ်ကထာတို့ဟွာတို့ကလည်းဒီကျွန်တော်တို့ယူအကြည့်တော့လက်နက်ကင်ဆောင်ထားပြီးတော့မှစေဖူးနဲ့ပေါင်းပြီးတော့မှဆက်ကြီးကောက်တာတွေဒီနွားစင်းတွေပါဆိုလဲနွားကားတွေတာပြီးတော့ပတ်စံတောင်းတာတွေပါဒီပေါ့နော်ပြီးလို့ရှိရင်ဒီကျွန်တော်တို့တခြားရွာကိုလည်းတွားပြီးတော့မှမနိုင်နေတဲ့တခြားရွာတွေမှာလည်းတွားပြီးတော့မှသူဖန်စီရဲ့ဖန်စီပင်ဒီပြန်လွတ်ပြီးမဲ့300ပြီး200ပြီးဆိုပြီးတော့မှအလုံးငွေညစ်တာတွေရှိရပြီဂျပန်လောက်ရဲ့ကိစ္စတွေကလုံနေရတော့တော်တော်ကြပြီကျွန်တော်တို့အနေနဲ့လည်းအဲ့ဒီအကောင်းမင်ကိုဒါနဲ့ဆိုရင်ပေါ့နော်တိုက်ခိုက်တာကျွန်တော်တို့ဟိုပေါ့တတိယအချိန်ဖြစ်မှာပေါ့နော်တတိယအချိန်၃ချိန်ရှိပြီးတော့ဒီအကောင်းမင်ကိုတိုက်ခိုက်တာကသူ့ကိတ်ကိုတိုက်ခိုက်တာတော့ဒါပထမဆုံးကြီးပဲဒီကတိဆုံးမှုဘာညာကတော့ကျွန်တော်တို့ဒီပေါ့နော်တရင်မှာတော့အခုတို့ပေါ်ပြလို့တော့အဆင်မပြေလို့ပါပေါ့နော်ကျွန်တော်တို့တိကျတဲ့ဟိုပေါ့နော်တရင်စီစဉ်မှုစီရင်နေလာတာပါစီယုစုဘက်ကတိကိုက်သိဆုံးမှုတွေကိုတော့ MFP အနေနဲ့တိကျအတိမပြုနိုင်သေးပါဘူးတက်ခဲမှုတွေကိုတော့နထိုးကြီးပြပဲ Defend 4မြင်းညံခရိုင် MFP တက်ရင်မြင်းညံ Drone Strike တင်းအဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့ဆိုပါတယ်ပြီးခဲ့တဲ့လဇန်ပိုင်းတော့လည်းနထိုးကြီးပြပဲ Defend 4မြင်းညံခရိုင် MFP တက်ရင်လည်းပူးပေါင်းအဖွဲ့တွေဟာတောင်သာမြို့နယ်စီရဲ့ကြီးကြီးရွာမှာတဆွဲထားတဲ့စီယုစုကိုတိုက်ခိုက်ခဲ့ပြီးစီယုစု9ယောက်သေဆုံးတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာထိုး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 ထို